အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီပီသက်တဲ့အားလုံးမင်္ဂလာပါ။ဒါအခုလာမယ့်ဒီနွေရာသီမှာအသက်28နှစ်တိရှိတော်မယ့်အင်္ဂလန်တိုက်စစ်မှု Ivan Toney ပေါ့လေ။ဒါဟိုတနေ့တုန်းက Netherlands နဲ့ပွဲမှာသူ့ရဲ့ full debut ရဲ့ဒုတိယမြောက်ပွဲပေါ့လေ။ပွဲထွက်ခွင့်ရတဲ့ပွဲရဲ့နှစ်ပွဲမြောက်ပွဲကစားခွင့်ရပြီးတော့အင်္ဂလန်အတွက်တကူးသွင်းခဲ့တဲ့ Penalty ကနေသွင်းတယ်။ဆိုတော့ Lewisin အတွက်သူ၄ပွဲမှာတကူးစသွင်းနိုင်တဲ့ Ivan Toney ကနွေရာသီမှာထိတ်တန်းကလပ်တီရဲ့ပြူတိုင်းကြိုက်တဲ့နှင်းစီဖြစ်နေတယ်။ဘရာဖိုနဲ့စာချုပ်ကနွေရာသီမှာတစ်နှစ်ပဲကျန်တော့မယ်။2025မှာသူကုန်မဲ့အချိန်မှာအခုသူ့ကိုလူချင်းတဲ့အသိနဲ့ကျွန်တော်ပြောပြမယ်။ဘရာဖိုအသိနဲ့စာချုပ်နောက်ဆုံးတစ်နှစ်ပဲကျန်တဲ့အချိန်မှာ Ivan Toney ကို Chelsea ရဲ့ Arsenal ရဲ့တစ်ဖက်ကတော့ West Ham United အပြင်အခု Manchester United ပါပါလာတယ်ဆိုပြီးတော့ Goal တော့ကိုမှပေါ်ပြထားတယ်။ဆိုတော့အခု28နှစ်အရွယ်28နှစ်အရွယ်ရှိတဲ့ဒီတိုက်စစ်မှုနဲ့ပတ်သက်လို့ပေါ့လေနောက်တစ်ခုက Tottenham Hotspur ရဲ့တခါသတင်းပါထဲမှာပါဖို့လေကျွန်တော်တခါသတင်းလုတ်ဖူးတယ်အဲ့ထက်မှလည်း Ivan Toney ဟာသူ့ကိုဆင်းထဲမှာထည့်ထားတယ် Spurs က Hurricane နေရာမှာအစားထိုးဖို့ဆိုတော့ Spurs ကမန် United ရဲ့ Arsenal ရဲ့ Chelsea ရဲ့ဒါ West Ham ရဲ့ London Club အသင်းတွေနဲ့ Man United ပါတယ် Manchester United ကတော့ Latest Race တွေမှာပါတယ်ဆိုပြီးတော့ပေါ်ပြထားတယ်ဆိုဒီကစားမကတကယ်ကို quality player ဖြစ်တယ်ဒါ Brentford အသင်းနဲ့တကယ်ကိုခြေစွမ်းပြတယ်ကစားမဖြစ်ပြီးတော့ဒါ Ariel Juma ကို hotel play မှာရောတကယ်ကိုအကူရတခါလေကြာရင် तू ကကစားကွက်ထဲမှာပါချင်မှပါမယ်တကယ်တမ်းဂူရသွားပဲအချိန်ဒီဂူရသွားမဲ့အနေထားတွေကိုအမြဲတမ်းပါဝင်ပတ်သက်သူတယောက်ဖြစ်တယ်ဆိုတော့ Ivan Toney နဲ့ပတ်သက်လို့ Manchester United ပြည်သက်တည်နောက်တစ်ဖက်က Arsenal တို့ Chelsea တို့ Tottenham တို့ West Ham တို့ဒီလိုအသေးနေရာပြည်သက်တည်နေသူ့ကိုတကယ်ရောလိုရဲ့လားဟိုဒီနေ့ကအင်္ဂလန်ပွဲကိုကြည့်ပြီးတော့ကျွန်တော် Ivan Toney ရဲ့ performance ကအသင်းကြီးမှာသူခြေစွမ်းပြနိုင်ပါမလားဆိုပြီးတော့နည်းနည်းလေးတော့တန်တရားဝင်တာတွေရှိတယ် quality player เนาะ quality striker တယောက်ပဲဒါပေမဲ့ခတ်တာက Brentford ရဲ့ပြောင်းရွှေ့ကြီးကအဆမတန်တောင်းထားတယ်ပြီးခဲ့တဲ့ January တုန်းကသူ့ကိုတန်တရားမှာတန်တရားပေါင်တန်တရားသူတောင်းတာเนาะဒါပေမဲ့အခုပေါင်တန်းတရာကနေ Brentford ကရှော့ပြီးတော့တန်း80ပဲလောက်ထားတယ်။စာချုပ်ကတစ်နှစ်ပဲကြံမဲ့သူ။အဲ့ချိန်မှာ West Ham တို့တခြား Premier League club တွေက Tottenham တို့ကတော့60လောက်ရရင် Ivan Toney ကိုခေါ်ချင်တယ်ပေါ့လေ။ Manchester United ကသူတို့ကဘာလိုချင်လဲဆိုတော့အတွေ့အကြုံရှိတဲ့တိုက်စစ်မှုတယောက်သူတို့လိုချင်တယ်။အဓိကကတော့ Rasmus Hojlund တယောက်ပဲရှိတယ်။ Marcus Rashford ထားကစားလို့ရတာမှန်ပေမဲ့သူကအဲ့လောက်ထိတိုက်မှာမတိုက်စင်မှာအားမကိုရသေးဘူးနောက်တစ်ခုကအခုယာတီကိုမှာအန်တနီမာရှယ်ထွက်မှာဖြစ်တဲ့ကြောင့် United ကမဖြစ်မနေတိုက်စင်မှုတယောက်လို့တော့ Ivan Toney ကသူ့ရာထားတဲ့စင်းထဲမှာပါဝင်လာတယ်အဲ့ချိန်မှာ Arsenal ကလည်းမဖြစ်မနေ Gabriel Jesus ရဲ့ဒုတိယကြောင့်တိုက်စင်မှုတွေလှုပ်ထားဝေဖို့လိုချင်တဲ့ကစားမ10ယောက်လောက်သူ့ရာထားတဲ့ထဲမှာ Toney ကိုထည့်သွင်းထားတယ် Spurs ကတော့ Hurricane ကအစားထိုးဖို့ပဲသူတို့ Richarlison တို့ Son နဲ့ခီးသွားဆက်ပြီးသွားတာမှန်ပေမဲ့ရရှိမှာစန်တာဖော်ဝတ်တယောက်ကောင်းကောင်းလူကျင်တော့ကိန်းနေရာမှာအစားထိုးခြင်းနဲ့သူတစ်ဖက်ကဝက်ဆန်ကတော့မီကေအန်တိုနီယိုတို့ဒန်နီအင်းစ်တို့ကိုသဘောမကျတော့သူတို့ကလည်းစန်တာဖော်ဝတ်တယောက်လူကျင်တယ်ချက်ဆီကတော့တည်တဲ့အတိုင်းပဲခရစ်စတိုဘာအန်ကူကူကအမြဲတမ်း injury ဖြစ်နေတယ်အဲသူတို့ကိုယ်တိုင်လည်းစန်တာဖော်ဝတ်မရှိဘူးတော့ဒီဖိုဖာနာတော့သူတို့ဘန်လေးကိုအငားချထားတာမှန်ပေမဲ့သူတို့ first try အနေနဲ့မတုံးကျင်လို့သူတို့ကတော့အော်စီမန်က main ပေါ့လေအော်စီမန် main ဆိုပေမဲ့ option B အနေနဲ့ Ivan Toney ကိုသဘောကျဆိုတော့ Premier League proven player ဖြစ်တယ်ပြီးခဲ့တဲ့ရာသီမှာ Premier League မှာ Brentford အတွက် twin goal 20 twin နေ Ivan Toney ရဲ့အားသာချက်က free kick ကောင်းတယ် set piece ကောင်းတယ်ခေါင်းတိုက်ကောင်းတယ် penalty တေးကြတယ်ဒီချက်တွေကတော်တော်လေးကောင်းတယ်ဒါပေမဲ့ဟိုအသင်းကြီးမှာရောသူအံဝင်ပါမလားဥပမာ Arsenal ဆိုရင် versatile ဖြစ်တယ်နှစ်နေရာသုံးနေရာလောက်ကစားနိုင်တယ်ကစားမလို့ပူကြိုက်တယ် Manchester United ကတော့ traditional striker ကိုပိုသဘောကျကောင်းကြနိုင်တယ် Chelsea လည်းဒီတိုင်းပဲဒါတစ်ဖက်ကTottenham လည်းဒီတိုင်းဖြစ်နိုင်ပြီးတော့ West Ham လည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒီနေရာမှာဘယ်အသင်းက Ivan Toney ကိုပိုလိုအပ်လဲ Ivan Toney ကရောဘယ်အသင်းနဲ့စုဖြစ်နိုင်လဲ။ကျွန်တော်ကတော့တန်း80ဆိုရင်တော့လုံးဝမတန်ဘူး။28နှစ်28ထဲရောက်တဲ့ချိန်မှာသူ့ကိုသူကဒဏ်ရာရတဲ့ကစားမမျိုးတော့မဟုတ်ဘူး။ဒါပေမဲ့သူ့ကိုကျွန်တော်နောက်ထပ်4နှစ်လောက်တော့သုံးလို့ရ32လောက်တော့ကောင်းကောင်းသုံးလို့ရတယ် Premier League မှာသူကလည်းအဲ့လောက်ကြီးနှီးတဲ့ကစားမမပါဘူး။သူတို့အော်28ဆိုရင်အနည်းဆုံး4နှစ်နဲ့3နှစ် minimum 3နှစ်သုံးလို့ရတယ်ဗျာ။3နှစ်အတွက်တန်း80ရတော့နည်းနည်းများတယ်။60လောက်ဆိုရင်တော့ fail ဖြစ်တယ်ချက်စီကသူ့ကိုခေါ်ပြီးတော့ Osimhen မဟုတ်ပဲနဲ့သူ့ကိုခေါ်မယ်ဆိုရင်တော့အဆင်ပြေနိုင်လားနောက် West Ham တော့ထားလိုက် Spurs ကရောဖြစ်နိုင်ကြီးရှိလားနောက် Arsenal တို့ Manchester United တို့လို့အသေးနေကရော Ivan Toney ဆိုဘယ်လိုမြင်ကြလဲ Brentford ကတော့တေချာပေါက်ရောင်းမယ်လို့ပြောထားပြီးသား Toney ရဲ့တန်ကြီးကသူတို့က80လိုချင်တယ်
ဒါပေမဲ့80ရတော့ဘယ်သူမှပေးမှာမဟုတ်60လောက်နဲ့ maybe 80လောက်နဲ့ဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့တစ်နှစ်ထဲနဲ့စကားမအောင်အဲ့လောက်ထိမပေးကျင်ကြဘူးဗျအဲ့လောက်ထိဘလို့ထင်ကြလဲကျွန်တော်တော့ fair ဖြစ်တာတော့60ကတော်တော်လေးကိုများတယ်ဗျဒါတော့မှ90လောက်နဲ့တောင်ဖြစ်တယ်ဘလို့မြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်